လုံးမဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့မြန်မာဘောလုံးလောကအတွက်အနာဂတ်သူရဲကောင်းတစ်ယောက်လိုပဲပြောမလားအနာဂတ်မှာအားထားရနိုင်တဲ့လူငယ်ကစားမတစ်ယောက်ခွင့်ရေးတွေရရှိလာခဲ့တယ်လို့ပြောတဲ့အတခုရှိပါတယ်။အဲ့ဒါကတော့လာလီဂါမှာပြီးခဲ့တဲ့ရာသီကမှာတန်းဆင်းသွားခဲ့တဲ့ Leganes အသင်းကမြန်မာနိုင်ငံကလူငယ်ကစားမလေးတစ်ယောက်ကို Professional စာချုပ်ချုပ်ဆိုလိုက်တယ်သူ့ရဲ့နာမည်ကအာတာဖာဆိုတဲ့လူငယ်လေးပါကျွန်တော်တို့သိထားတဲ့ယောက်ကတိုင်းရင်းသားလူငယ်ဘောလုံးမလေးတစ်ယောက်လေးဖြစ်ပြီးတော့ဒီလာလီဂါစန်တန်တာကနေစီကန်တာမှာတွားကစားနေတဲ့အသင်းပေါ့ဆိုတော့ဒါပေမဲ့အခုလောလောဆယ်မှာကျွန်တော်သိထားတာသူဟာအသင်းကြီးအတွက်ကိုသုံးပါလားအသင်းငယ်တို့ကိုသုံးပါလားဆိုတာတော့ကျွန်တော်တို့စောင့်နေအောင်မယ်ဒါပေမဲ့ professional စာချုပ်ချုပ်ဆိုလိုက်တဲ့အတွက်သူဟာမြန်မာနိုင်ငံဘောလုံးလောကအတွက်လည်းတကယ့်ကိုအရေးပါလာနိုင်တဲ့ကစားသမားမျိုးတစ်ယောက်ဖြစ်လာနိုင်တယ်သူရဲ့ post အောက်မှာဆိုရင်မြန်မာနိုင်ငံရဲ့ဘောလုံးဖွဲ့ချုပ်ကိုတိုင်ကသွားပြီးတော့ post လုပ်ထားပြီးတော့ stay strong ဘာညာဆိုပြီး good luck ဆိုပြီးရေးထားတာရှိလို့သူကိုယ်တိုင်ကလည်းမြန်မာနိုင်ငံကိုဂုဏ်ယူဝင်ကြစွာနဲ့သူ့ရဲ့ဒီ emoji မှာမြန်မာနိုင်ငံ flag လေးတွေကိုပါထည့်ထားတာတွေ့ရတယ်။လာလီဂါလိုအဆင့်တန်းပြိုင်ပွဲစပိန်နိုင်ငံကအထိပ်သီးအဆင့်ပြိုင်ပွဲတစ်ခုမှာဒုတိယတန်းပဲဖြစ်ဖြစ်တတိယတန်းပဲဖြစ်ဖြစ်ဒါဂုဏ်ယူရမယ့်အချက်ပါဘာဆိုနာအသင်းရဲ့နီးပြရိုနယ်ကူမန်က pressure တွေအရန်များနေတဲ့အချိန်သူ့အနေနဲ့စောင်းရသည်မှာကလပ်တင်ကိုသူတောင်းဆိုထားတာတခုရှိတယ်သူလိုချင်တဲ့ကစားမတွေကိုခေါ်ပေးဖို့နဲ့ဥစမာနီဒမ်ဘေးလီနေရာမှာအစားထိုးဖို့သူကစားမတစ်ယောက်လိုချင်တယ်စောပိုင်းမှာ Eric Garcia တို့ Memphis Depay တို့ Wijnaldum တို့ဒီကစားမတွေကရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်တယ်ဒါပေမဲ့အခုလောလောဆယ်သူလိုချင်တဲ့တစ်ယောက်က Wolverhampton ရဲ့တောင်မကစားမ Adama Traore ကိုသူလိုချင်တယ် Ousmane Dembele ကိုထွက်ခွာခွင့်ပေးပြီးတော့ရောင်းချပြီးတော့သူ့နေရာမှာအစားထိုးဖို့ Adama Traore ကိုတောင်းဆိုထားတယ် Traore ကလက်ရှိမှာယူရိုတန်း40နဲ့တန်း80ကြားမှာတန်ကြီးရှိတယ်ပြီးတော့သူက La Masia Academy ကစားမဟောင်းတစ်ယောက်ဖြစ်တဲ့အတွက်သူ့အနေနဲ့ပြန်ခေါ်ခြင်းနဲ့ဆိုပြီးတော့ကလပ်တင်ကိုတောင်းဆိုထားတာပါ Real Madrid ရဲ့ဝါရင်တိုက်စစ်မှု Karim Benzema ပေါ်2009ထဲက Real ကိုရောက်လာတဲ့သူဟာလက်ရှိနေထားရကလပ်တင်ကနေထွက်ခွာရတော့မယ့်အခြေအနေမျိုးနဲ့ရင်ဆိုင်နေရတယ်ဒီကလာမယ့်ရာသီမှာ Kylian Mbappe ဒါရောက်လာခဲ့ရင် Real Madrid အသင်းမှာသူကာလရှည်ကြာကစားမှုကိုအဆုံးသတ်ရတော့မယ်လို့ဆိုထားတယ်သူ့အနေနဲ့ Mbappe ဒါရောက်လာခဲ့ရင်သူဟာ Premier League ကိုပြောင်းလဲကစားဖို့စဉ်းစားနေတယ်လို့ပြောထားတယ် Real Madrid ရဲ့ကွင်းလယ်ကစားမဖြစ်တဲ့ Isco ကတော့လက်ရှိနီးပြဇီဒန်ကသူ့ဘောကိုလုံးဝ respect မထားဘူးလို့ပြောထားတယ်ဗျ2018ခုနှစ်ထိချန်ပီယံလိ3ချိန်အပါအဝင် Real Madrid ရဲ့အဓိကကစားမတစ်ယောက်ဖြစ်တဲ့ Isco ဟာဇီဒန်လက်ထက်မှာသူ့အနေနဲ့မိနစ်ပိုင်းလေးပဲကစားရတယ်သူဟာ back to back ပေါ့ဗျာနှစ်ပွဲဆက်တိုက်မိနစ်90အပြည့်ကစားရတာကမရှိသလောက်ပဲဗျာနောက်ဆုံး3နှစ်အတွင်းမှာအဲ့အတွက်ကြောင့်သူ့ရဲ့ကစားမဘွားကိုသူစဉ်းစားနေသလိုဇီဒန်အနေနဲ့သူ့ကိုမိနစ်80လောက်မှထည့်လိုက်ပွဲ3ခဲ့ရင်တော့မှဘယ်တော့မှအချိန်ပြည့်3-3ထားမရှိတဲ့အပေါ်ကိုသူအရန်စိတ်ပြတ်နေပြီးတော့7 year ရှိတဲ့ Real Madrid ကစားမဘွားမှာပထမ4ရာသီမှာအကောင်းဆုံးပုံစံရခဲ့ပေမဲ့နောက်ပိုင်း3ရာသီမှာ3နှစ်အတွင်းမှာသူဟာအရန်နဲ့အလှည့်ကျကစားရတဲ့ပုံစံနောက်နှစ်ပွဲဆက်တိုက်အပြည့်ကစားရတယ်ဆိုတာမရှိဘူးလို့သူပြောထားတယ်ဒါသူ့အနေနဲ့တော်တော်လေးကိုဇီဒန်ရဲ့ selection အပေါ်ကိုတော်တော်လေးကိုစိတ်ပြတ်နေတာပါဒီစီးရီးမှာရလက်တွေကောင်းပြီးတော့ချေမှန်နေတဲ့ AC Milan အသင်းကသူတို့ရဲ့ဂိုးသမား Gianluigi Donnarumma ကိုတက်တန်းတိုးဖို့လုပ်နေတယ်။ Chelsea က Mendy ကိုခေါ်ထားပြီးသည့်တိုင်အောင် Donnarumma ကိုစောင့်ကြည့်နေစေဖြစ်တယ်လို့ပြီးခဲ့တဲ့2ပတ်လောက်ကသတင်းတွေမှာဖော်ပြထားတယ်။ AC Milan ကတော့စာချုပ်ကုန်ဆုံးတော့မဲ့သူ့ကိုစာချုပ်အမြန်ဆုံးချုပ်ဆိုပြီးတော့ကာလရှည်ကြာနဲ့အသင်းမှာဆက်ထားခြင်းနဲ့ Donnarumma ကိုယ်တိုင်ကလည်းလက်ရှိ Milan အသင်းရဲ့ performance နဲ့ခြေစွမ်းကြောင့်ဒီအသင်းမှာပဲဆက်နေဖို့ကြိုးပမ်းနေပြီးတော့မကြာမီချိန်တွင်းမှာသူ့ရဲ့ agent ဖြစ်သူ Mino Raiola နဲ့ AC Milan အသင်းတာဝန်ရှိသူတွေအားလုံးဆွေးနွေးသွားဖို့ရှိတယ်လို့ဆိုပါတယ်လီယွန်သင်းကနေပြောင်းမယ်ဆိုပြီးသတင်းထွက်နေတဲ့တိုက်စစ်မှု Memphis Depay ကတော့လက်ရှိသူ့ရဲ့ကလပ် Olympic Lyon နဲ့အကောင်းဆုံး performance ပြအောင်ပဲစွမ်းဆောင်နေတယ်ဒီအသင်းနဲ့အောင်မြင်မှုရဖို့ကိုပဲ concentrate လုပ်နေတယ်ဆိုပြီးပြောထားတယ်ပြောင်းရွှေ့ကာလမှာဖြစ်ခဲ့ပေမဲ့လက်ရှိမှာတော့သူ့အသင်းပေါ်ကိုပဲအာရုံစိုက်နေလို့ပြောထားတယ် Memphis Depay ကလည်းဘာဆိုနာနဲ့သတင်းထွက်နေသူပါတစ်ချိန်တည်းမှာပဲဘာဆိုနာရဲ့ပြင်သစ်လက်ရွေးစင်နောက်ခံလူ Samuel Umtiti ကတော့လက်ရှိဖြစ်ပွားနေတဲ့ situation ရသူ့အနေနဲ့ဒီပုံစံနဲ့သူ့အသင်းကနေထွက်ခွာသွားဖို့အလိုမရှိဘူးလို့ဆိုထားတယ်ပြောချင်တာကသူဟာဘာဆိုနာရဲ့အရေးပါတဲ့ကစားမတစ်ယောက်ဖြစ်ခဲ့သလိုတကယ်ခြေစွမ်းပြခဲ့သူပါဒါပေမဲ့ဒဏ်ရာပြဿနာတွေကသူ့ရဲ့ကစားမဘဝကိုအဆုံးသတ်စေခဲ့တဲ့အချိန် Samuel Umtiti ကသူ့အနေနဲ့ကလပ်တင်းစီကထွက်သွားခဲ့ရင်တော့မှအရန်ပုံစံလုံးဝအလိုမရှိတဲ့ပုံစံနဲ့ကန်ထုတ်ခံရတာထက်ကောင်းကောင်းမွန်မွန်နဲ့ပြောင်းရွှေ့သွားခြင်းတဲ့အခြေအနေမျိုးကိုသူလိုချင်တယ်ဒါကြောင့်ပုံမှန်နေရာရအောင်သူကြိုးပမ်းပြီးမှအထွက်ခွာသွားမယ်လို့စဉ်းစားထားတယ်ကျွန်တော်ဒီဘက်ရက်ပိုင်းအတွင်းမှာသတင်းတွေအရန်ထွက်နေတဲ့သူက Mauricio Pochettino ပါဟိုအသင်းကလိုချင်လိုက်ဒီအသင်းကလိုချင်လိုက်ဟိုအသင်းကလိုချင်လိုက်အခုနောက်ဆုံး Pochettino ကိုလိုချင်တဲ့အသင်းမှာပါဝင်လာသူက Manchester City ပါ Man City ကပြီးခဲ့တဲ့နေ့တုန်းက RB Leipzig ရဲ့နီးပြ Julian Nagelsmann ကိုခေါ်ဖို့စိတ်ဝင်စားတယ်လို့သတင်းထွက်ခဲ့သလိုအခု Mauricio Pochettino ကိုလည်းသတင်းထပ်ထွက်ဖြစ်ခဲ့တယ်။ဒီကဖတ် Guardiola ရဲ့ contract
တဲ့ situation ကြောင့် Guardiola သာတက်တန်းမတိုးခဲ့ရင်သူတို့အနေနဲ့ပြောင်းလဲမှုတွေလုပ်ရမယ့်အခါမှာ Pochettino ကိုလိုချင်တဲ့လက်ရှိ Man City ရဲ့အသင်းပိုင်ရှင်ဥက္ကဋ္ဌဖြစ်သူ Sheikh Mansour ပြောထားတာက Pochettino ဟာသူတို့စိတ်ကြိုက်နီးပြတယောက်ဖြစ်ကြောင်း Pochettino ရဲ့ fan ဖြစ်တယ်လို့ဒီ Sheikh Mansour ကပြောခဲ့ဘူးတဲ့မှတ်တမ်းအရတကယ်လို့ Guardiola သာထွက်ခွာဖို့ဆုံးဖြတ်ခဲ့ရင် Manchester City အသင်းရဲ့နီးပြဖြစ် Mauricio Pochettino ကိုလည်းတွေ့နိုင်တယ်တစ်ဖက်မှာလည်း Zinedine Zidane ရဲ့အခြေအနေကိုစောင့်ကြည့်နေတဲ့ Real Madrid ကသူ့ကိုခန့်ကျင်တယ် Manchester United ကလည်း Solskjaer ရဲ့နေရာမှာ Pochettino ကိုခန့်ကျင်တဲ့အခါမှာ Pochettino ကိုလိုချင်တဲ့ထိပ်တန်းကလပ်တွေကြားထဲမှာ Manchester City လည်းပါဝင်လာခဲ့ပြီးနောက် Liverpool ကတော့ Sadio Mane ကိုဆုံးရှုံးမှာကိုစိုးရိမ်နေပေမဲ့သူတို့မှာ Mane နေရာမှာအစားထိုးနိုင်မဲ့သူကိုရှာဖွေထားပြီးဖြစ်တယ်လို့ပြောလိုက်တယ်အဲ့ဒါကဘာတူလဲဆိုတော့ Diego Jota ပါ Diego Jota ကလက်ရှိမှာ Liverpool အသင်းမှာရောက်နေတဲ့မှာပဲခြေစွမ်းပြကစားနေပြီးတော့ဂိုးတွေလည်းသွင်းပေးနေတဲ့သူကို Sadio Mane သာထွက်ခွာခဲ့ရင်ဒါမှမဟုတ် Mohamed Salah များထွက်ခွာခဲ့ရင် Liverpool ရဲ့ Superstar တွေနေရာမှာကောင်းအားဖြည့်နိုင်တဲ့သူဖြစ်ချီချူခံထားရတယ်လက်ရှိထားရ Barcelona ကို Sadio Mane ကပြောင်းမယ်ဘာဆိုနာနဲ့သတင်းတွေထွက်နေတဲ့အပေါ်ကိုစိုးရိမ်နေတဲ့သူဖြစ်ဆာဒီယိုမာနီဟာတူးချင်းစုတွေကိုရကျင်လို့ရှိရင် Real Madrid တို့ဘာဆိုနာတို့လိုအသင်းတွေကိုပြောင်းမှရနိုင်မှာခေါ်သူကောင်းကောင်းသိထားပုံရတယ်။ဒါကြောင့်သူ့အနေနဲ့ပြောင်းသွားနိုင်ပွဲရှိရလို့အစောပိုင်းတုန်းကသတင်းတွေတက်ခဲ့ပေမဲ့လီဗာပူးဘက်ကဆာဒီယိုမာနီညမတော်တဆထွက်သွားခဲ့ရင်တော့မှဂျီယိုဂိုဂျိုတာဟာသူ့နေရာမှာအာဆီယံသစ်အစားထိုးမဲ့သူလို့ဖော်ပြထားခြင်းခံရတာပါ။နောက်လီဗာပူးဟာဗန်ဒိုက်ရဲ့နေရာမှာအစားထိုးမဲ့သူကိုရှာဖွေတဲ့အခါမှာကူလီဘာလီဟာလည်း target တယောက်အဖြစ်ရှိထားတယ်ကူလီဘာလီကိုတော့စောင်းရသည်ဈေးကွက်ထက်နွေရသည်ဈေးကွက်မှာပဲဝယ်ရဖို့ရှိတာလီဗာပူးကိုယ်တိုင်ကစောင်းရသည်ဈေးကွက်မှာဗန်ဒိုက်နေရာမှာအစားထိုးမဲ့သူကိုရှာဖွေတာထက်နွေရသည်ဈေးကွက်ရောက်မှရေရှည်ပလန်အဖြစ်သူတို့အနေနဲ့ဘသူကိုခေါ်တင်လဲဆိုတာကို target ထားမယ်ပေါ့အဲ့ထဲမှာကူလီဘာလီပါတယ်နောက်အာဆနယ်အသင်းကခေါ်ဖို့ကြိုးပမ်းနေတဲ့ Hudson Awar ကို Juventus နဲ့ Paris Saint-Germain ကလည်းခေါ်ချင်တယ်22နှစ်ပဲရှိတဲ့ဒီကစားမလေးကိုလိုချင်တဲ့ကလပ်တွေအများကြီးတဲ့မှာ Arsenal ကသူ့ကိုလိုချင်ပေမဲ့ကျန်တဲ့ကလပ်အသင်းကလည်းခေါ်ချင်နေတာပါလက်ရှိနေထားရ Mikel Arteta အသင်းမှာလုံးဝကို creative ပိုင်းအားနည်းမှုတွေအတွက် Arsenal သင်းကစောင်းရသည်ဈေးကွက်မှာပဲ Hudson Awar ကိုကြိုးပမ်းသွားပွဲရှိတယ်လို့ဖော်ပြထားတယ်။ဒါပေမဲ့တစ်ဖက်ကလီယွန်ကလည်းတောင်းထားတဲ့ပြောင်းရွှေ့ကြီးကအများကြီးဖြစ်တဲ့အခါမှာသူတို့အနေနဲ့အဲ့ဒီပြောင်းရွှေ့ကြီးကိုပေးပါမလားဆိုတာလည်းသင်စဉ်းစားကြပါ။နောက် Arsenal ရဲ့နီးပြ Mikel Arteta ကဘာပြောလဲဆိုတော့လက်ရှိမှာကလပ်အသင်းဘက်ကတိုက်စစ်ပိုင်းမှာဂိုးရဖို့ရုန်းကန်နေရတဲ့solution ကိုသူအနေနဲ့ရှာဖွေရတော့မယ်လို့ဆိုထားပြီးဒီ Leicester နဲ့ပွဲမှာဂိုးရမယ့်အခွင့်အရေးတွေရခဲ့တဲ့အသုံးမချနိုင်ခဲ့ဘူးဒုတိယပိုင်းမှာ create လုံးဝမလုပ်နိုင်ပဲသူတို့ရှုံးသွားတဲ့အပေါ်ကလပ်အသင်းဘက်ကခုလောလောဆယ်မှာကစားကွက်ကအစဘယ်လိုပုံစံနဲ့ပဲကစားမလဲဆိုတော့သူတို့စဉ်းစားနေပြီပေါ့3 back နဲ့ပဲရေရှည်သွားမှာလား4 back ပြောင်းတင်လားအခု4 back ကစားတဲ့နှစ်ပွဲသလုံးမှာနှစ်ပွဲသလုံး struggle ဖြစ်ပြီးတော့လုံးဝရလက်မကောင်းခဲ့ဘူးဗျအဲ့အတွက်ကစားကွက်ကအစတိုက်စစ်ဘူးတွေဂိုးပြန်ရအောင်ဘယ်လိုလုပ်ရမလဲဆိုတာကိုသူစဉ်းစားနေတယ်လို့ပြောထားတယ်နောက် Manchester United အသင်းကလည်း Borussia Dortmund ရဲ့လူငယ်ကစားမလေး Haaland ကိုခေါ်ခြင်းတဲ့အခါအခုချိန်ဒီစိတ်ဝင်စားနေတော့မယ်ပထမတစ်ခေါက်ခေါ်ဖို့ဂျိုးဘန်တော့ကသူ့ရဲ့ agent ဖြစ်သူ Mino Raiola ရဲ့ agent ကမတရားတောင်းဆိုမှုကြောင့် United ကမခေါ်ဖို့ဆုံးဖြတ်ခဲ့လို့ Dortmund ကရသွားတယ်အခုဒုတိယအကြိမ်သူ့ကို21-22ရာသီရောက်ရင်သူ့ရဲ့ရော်ကြီးစာချုပ်ကပေါင်68တန်းကြီးကျသွားမှာအဲ့ဒီပြောင်းရွှေ့ကြီးဆိုရင် Manchester United အနေနဲ့ Dortmund ကိုပြောစရာမလိုဘူးကစားမကိုသဘောတူညီမှုရတာနဲ့ခေါ်လို့ရနိုင်တယ်ဆိုတော့ United ဟာလာမယ့်ရာသီမှာ Haaland ကိုအဓိကအပြစ်မှတ်ထားနိုင်တယ်ဆိုပြီးတော့ဖော်ပြထားပါတယ် Manchester United အသင်းက Alex Telles ကို RB Leipzig နဲ့ Champions League ပွဲမှာသုံးဖို့ပြင်ဆင်ထားပြီးသားဒါကြောင့် Old Trafford မှာကစားခဲ့တဲ့ Chelsea နဲ့ပွဲကိုသူခြံနေခဲ့တယ် Leipzig နဲ့ပွဲကိုသူသုံးဖို့အဓိကရည်ရွယ်ထားတယ်ပေါ့ဗျာသူက Paris Saint-Germain ပွဲတုန်းကလည်းသုံးထားတဲ့အတွက်ကစားမအသစ်လည်းဖြစ်တဲ့ England Premier League မှာအထိုင်မကျသေးတဲ့အတွက်ကြောင့် Solskjaer ဘက်က RB Leipzig နဲ့ Champions League ပွဲကိုသုံးဖို့ရည်ရွယ်ထားတယ်ဆိုပြီးတော့သူ့ကိုခြံခဲ့တာဆိုပြီးတော့သူကပြောထားတာပါနောက်တစ်ခုကတော့အခုလောလောဆယ်မှာ Serie A ထိပ်သီးကလပ်တွေဖြစ်ကြတဲ့ Juventus ရဲ့ Inter Milan ရဲ့ AC Milan ရဲ့အသင်းတွေအားလုံးကနာပိုလီတောင်ပါသေးတယ် Chelsea သင်းရဲ့ဘယ်နောက်ခံလူ Emerson ကိုလိုချင်တယ် Chelsea ကလည်းသူ့ကိုရောင်းတော့မယ် Van Chilwell က first choice Marco Alonso က second choice အနေနဲ့ရောင်းမပြင်းတဲ့အခါမှာဒီကစားမကို January ကာလမှာပဲ Chelsea ကထွက်ခွာပေးဖို့အသင့်ရှိနေတယ်ဆိုတော့ Chelsea အနေနဲ့သူ့ကိုဘယ်လောက်တိုင်းထားနဲ့ရောင်းပါလဲအစောပိုင်းတုန်းကတော့ Euro 30နဲ့30ကြားကြောင်းအဆင်မပြေဖြစ်ခဲ့လို့သူတို့အနေနဲ့ခေါ်တာတော့ခေါ်မယ်ပြောင်းရွှေ့ကြီးကိုညှိရဖို့ရှိတယ်နောက်တစ်ခုက Chelsea ကအခု defensive midfield player တယောက်ဖြစ် Declan Rice ကိုလိုချင်တာအားလုံးသိပါတယ်တကယ်လို့များRice ကစာချုပ်တစ်ချုပ်ဆိုသွားမယ် Chelsea ကကန်လန်ထားတဲ့သူ့ရဲ့လောက်ခလာစာ2လစာကိုပါညှင်းဆန်သွားမယ်ဆိုရင် Mönchengladbach ရဲ့လူငယ်ကစားမဖြစ်တဲ့ Daniel Zakaria ဆိုတဲ့ကစားမတယောက်ကိုလိုချင်တဲ့23နှစ်ပဲရှိတဲ့ defensive midfield role မှာကောင်းကစားနိုင်တဲ့သူကို Chelsea ကစောင့်ကြည့်နေတယ်သူ့ကိုစောင့်ကြည့်တဲ့ထဲမှာ Manchester နှစ်သင်းနဲ့အတူအားပြိုင်လူရမှာပါ Spurs ပြ Jose Mourinho ကဒီနေ့ရာသီမှာ Spurs သင်းဟာတီဂျာပေါက်စူဖလားတစ်ခုကိုရယူဖို့အဓိကပြစ်မှတ်ထားတယ်လောလောနေထားရ FA ကလည်းဖြစ်နိုင်လို့ League ဖလားကလည်းသူတို့ quarter final
ဖိုင်နယ်ရောက်နေပြီစပါအနေနဲ့ယူရိုပါလိကလည်းအဓိက serious ထားမဲ့ပြိုင်ပွဲဖြစ်တဲ့ခါမှာပရီးမီယာလိကလွယ်ရင်ကျန်တဲ့ပြိုင်ပွဲတွေကိုဂျိုစီမွန်ညိုနဲ့အဓိကပြစ်မှတ်ထားပြီးတော့ထော်တနမ်ဟော့စပါကို2008ခုနှစ်နောက်ပိုင်းပထမဆုံးဆူဖလာရဖို့သူပြင်ဆင်နေတယ်လို့သူအဓိကပြောကြားထားတယ်ဒါအပြင်စပါမှာမိုရီညိုအနေနဲ့ဆုံးဖြတ်ရတာ2ခုရှိသေးတယ်အဲ့ဒါကဘာလဲဆိုတော့လက်ရှိကစားမတွေထဲမှာစာချုပ်တက်တန်းကုံဆုံးမဲ့ကစားမတွေမှာဒန်နီရို့စ်ကိုသူကစာချုပ်ဖြတ်တော်မယ်ပြီးတာနဲ့ဂါရက်ဘေးကိုတက်တန်းတိုးမာလားထပ်ပြီးတော့အပီးသက်ခေါ်မာလားကာလိုဗီနီရှက်ကိုလည်းသူတို့ဘယ်လိုပုံစံနဲ့အပီးသက်ခေါ်မာလဲအပီးသက်စာချုပ်ချုပ်ဆိုမာလားပြန်လွှတ်မာလားဂက်ဆန်ဖနက်တက်ကိုတော့သူဆုံးဖြတ်ထားပြီးသားဇန်နဝါရီကာလမှာပဲသူ့ကိုပြန်ပို့တော့မယ်ဆိုပြီးတော့တင်းတွက်ထားတယ်ဒါဂျိုစီမိုညိုကသူ့အနေနဲ့ဘယ်လိုပုံစံလုပ်မလဲပေါ့ဆိုတော့ဂျူဗန်တက်စ်ကတော့ခုလောလောဆယ်မှာရိုနယ်ဒိုကိုပါဖို့မျှော်လင့်နေတဲ့အကြောင်းအင်ကာနေ့မှာစစ်မဲ့စစ်မှုဟာသူတို့အတွက်ဘယ်လောက်အရေးပါလဲအဲ့ပွဲမှာသူ့ရဲ့မဟာပြိုင်ဘက်ရိုနယ်ဒိုနဲ့မက်ဆီပြန်တွေ့ဖို့အရေးကိုသူတို့စစ်ပြီးတော့24နာရီအတွင်းမှာဆေးအောင်နေဆိုရင်ယူရီဖာရဲ့ပြဋ္ဌာန်းချက်တွေရှိပေမဲ့လည်းဂျူဗန်တက်စ်က request လုပ်ပြီးတော့ရိုနယ်ဒိုကိုအဲ့ပွဲမှာပါဝင်ခွင့်ရဖို့သူ့အနေနဲ့အစွမ်းကုန်စူးစမ်းနေဆိုပြီးဂျူဗန်တက်စ်ကပေါ်ပြထားပါတယ်ဒါကြောင့်ဒီအခြေအနေကိုလည်းစောင့်ကြည့်ရမှာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်နေကြရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ